ာအန်ဒရီယာဆန်ဒမင်းလောဆောင်နေစမှာတတို့သာထွက်ပြေးသွားလို့ဆင်ရစ်ခဲ့ရတဲ့တတို့သမီးတတိတချမ်းသာတဲ့လုပ်ငန်းရှင်ဖြစ်ပေမဲ့ဇနီးဖြစ်သူရဲ့အချစ်ကိုမရတော့တဲ့သူ I cannot stand living here anymore လက်တွဲပေါ့ဒီအန်ဒရီယာပေါ့ကိုအန်ဒရီယာဘုမ္ဘာကြောင့်ဘုမ္ဘာကမတိုင်းဒီကမပါပါကမတိုင်းဟန်ဆောင်ပတ်သက်မှုကနေအမှန်တကယ်ချစ်မိသွားတဲ့အချိန် so many years yeah no gusto mucho no me gusta we're stronger when we're two လက်တွဲပေါ်နိုဝင်ဘာလတဲ့5+ရုပ်တံလိုက်မှာပြသပေးသွားမှာပါ